Alliance Key Link. Alliance Key Link, ठीक है। Okay sir. Now ka raw me ya ya de. Now ka le win ni bi taw. Oh, ku ba taw di ba taw. Oh, alu myo yai ne. အကောအေးစေးပါပဲသူကဒီကားထဲမှာလည်းအဲ့လိုမျိုးအေးစေးစေး character ဆိုင်းအေးစေးပုံစံမျိုးဆိုတော့လေသူအပြင် character နဲ့အဲ့လိုမျိုးဖြစ်ပါတယ်လုံးဝပဲမင်းလာကုန်မင်းတို့ရဲ့လုံးဝပဲပြောင်းလို့ဆက်ပြီးတော့အဲလှုပ်ဖို့အတွက်ကိုဘယ်လိုပြောမလဲ energy ကုန်သွားတာပေါ့နော်ကိုယ်နဲ့ပဲသူဆိုင်ပါတယ်မင်းမီရောပြောတာပေါ့နော်ဆက်လုပ်ဖို့အတွက်ကိုရန်နည်းနည်းအဲ့လိုမျိုးသိပ်ပင်ပန်းတဲ့တန်မခံနိုင်ဘူးပေါ့နော်အရှင်တော့ပါဟိုနင်းပြတကယ်လားဘာလို့လဲငါ့ကိုမရရင်တိတိရှင်ဝင်ပါဆိုဟဲ့ဝင်းစရာလားအဲ့ဟာကြီးတော်ကချိန်ချောက်ပြီးတော့ပြောတာလေငါအညံ့ကိုဘာလို့မရရမှာလဲငါအညံ့ကိုရောက်ယူပါအဲပြန်ပြီးတော့လက်ချင်တဲ့စိတ်လည်းဖြစ်တိုင်းပြီးတော့ဘယ်လိုပြောမလဲအဓိကတော့စီးပွားရှာဖို့ပေါ့ဟုတ် driver တော့ဆရာကိုနေသူရင်ပေါ့နော်တယောက်ဆောင်နေရတော့အများကြီးပဲပါတယ်ဘယ်ပြောမလဲအခုနောက်ထပ်အစ်စ်တွေလည်းအများကြီးပါတယ်ပေါ့နော်ခொနဲ့တစ်ခါမှအဲ့လိုမျိုးမဆုံးဘူးပဲခொနဲ့ဒီမှာအစ်စ်ပါပဲအကောအေးစေးပါပဲသူကဒီကားထဲမှာလည်းအဲ့လိုမျိုးအေးစေးစေး character ဆိုင်းအေးစေးပုံစံမျိုးဆိုတော့လေသူအပြင် character နဲ့အဲ့လိုမျိုးဖြစ်ပါတယ်ခொကတော့အပြင်မှာလည်းအေးစေးရဲ့မှာလည်းအေးစေးပါအဲ့တော့ခொရဲ့ character လေးရောတကယ်ထူးကြလားဟုတ်ဒီကားထဲမှာသူကဟိုက producer ပေါ့နော် producer စကားကြီးကိုထုတ်လုပ်ပေးရဲ့ producer အနေနဲ့ပြီးတော့ပါဝင်ထားပါပေါ့နော်ပြီးရင်သူအချက်ဆုံးတငယ်ချင်းတယောက်ပေါ့နော် Moe ဆိုတဲ့နေရာနဲ့အတူတူတွဲပြီးတော့တေးဥစားတာပေါ့နော်အဲ character နာမည်ကနီချီပါမိခင်ကတမီးရဲ့ masterpiece ကိုပြောရမယ် masterpiece လို့ပရိသတ်လက္ခဏာပေါ်မှာမူတည်ပါတယ်အဲ့လိုပဲပြောချင်ပါတယ်ဟုတ်အရှိန်မှာတော့ခေါင်းအဲ့လိုမျိုးမရိုက်ဖြစ်ဘူးနားထားရပေါ့နော်ဒါပေမဲ့အခုကကြတော့ပြန်ပြီးတော့လက်ချင်တဲ့စိတ်လည်းဖြစ်တိုင်းပြီးတော့ဘယ်လိုပြောမလဲအဓိကတော့စီးပွားရှာဖို့စီးပွားရှာဖို့ကိုယ်ဝါသနာကိုအခြေခံပြီးတော့လောက်ရတဲ့အလုပ်မျိုးပဲခုံပြန်ပြီးတော့လုပ်ချင်တဲ့အတွက်ကြောင့်မဟုတ်လို့လုပ်ဖြစ်သွားတာဟုတ်ပါပြီဟောဆက်မလုပ်ဖို့တားအဲ့လိုမျိုးတော့မရှိပါဘူးခေါင်းစိတ်နဲ့ခေါင်းကိုပါပေါ့နော်အဲ့လိုမျိုးဆက်ပြီးတော့လုပ်ဖို့အတွက်ကိုဘယ်လိုပြောမလဲenergy ကုန်သွားပါဘောเนาะကိုနဲ့ပဲသူဆိုင်ပါတယ်ဟုတ်တယ်မိမိတို့ကပြောတာပါဘောเนาะဆက်လုပ်ဖို့အတွက်ဒါပေမဲ့ကိုကိုရန်နည်းနည်းအဲ့လိုမျိုးစိတ်ပင်ပန်းတဲ့တန်မခံနိုင်ဘူးဘောเนาะအရှင်တော့ပါဒါပေမဲ့အခုကတော့ပြန်ပြီးတော့ဘယ်လိုပြောမလဲလူဆိုတာအများကြီးလဲကြနေလို့မဖြစ်ဘူးလေလဲကြရင်လည်းပြန်ပြီးတော့ထားရမှာဘောเนาะအဲ့လိုခိုင်ချက်နေနဲ့ခွန်ပြန်ပြီးတော့ဖြစ်တာပါနာမည်လေးရပါlink alliance key link alliance key ချိန်ချင်ဟုတ်ကဲ့ရှင်နောက်တကားတော့မရရသေးဘူးနောက်တကားလည်းဝင်နေပြီတဝက်ဟောကိုပဲတဝက်ဒီပဲတဝက်ဟောအဲ့လိုမျိုးရိုက်နေဩ character move ကတော့ဒီမှာဒီကားမှာတော့ a စစ်စစ်ပဲပေါ့နော်ဟိုကားမှာကျတော့ဟာ fan ပုံစံသွားထားတယ်ဟုတ်ဒီမှာနေနေခွန်ကခန်းထဲမှာပဲနေအောင်ဆိုတူတူပါကားအောင်မယ်ပေါ့အခုအပြင်တော့ဘောတော့စူးစမ်းနေပါဟုတ်တယ်အဲ့လိုမျိုးများသောအဖြစ်တော့တယောက်တည်းချိန်ကုန်တာများပါเนาะအဲဒါပေမဲ့တစ်ခါလေးရှားလို့ရှိရင်လည်းပြောချင်တယ်အဲထွက်ချင်လို့ဆိုရင်လည်းခွန်သွားလိုက်တာပါပဲအခုလောလောဆယ်တော့မရှိသေးဘူးစာရေးဖို့ပါညာပေါ့เนาะအခုကကိုယ်အဲ့လိုမျိုးတယောက်တည်းနေရင်အစင်းနာထောင်နေများသောအဖြစ်အဲ့လိုရုပ်ရှင်ကြည့်ဖြစ်တယ်ပေါ့เนาะအဲ့လိုပုံစံပဲဖြတ်တန်းနေပါမနေဘူးအမှန်တိုင်းကြောတာမနိုင်ကြောတာကအဲ့လိုမျိုးရောက်လာရင်ကောကားထဲမှာသူတို့မရိုက်သေးဆိုရင်ကားထဲမှာနေနေနားမဟုတ်အဲ့လိုကော့ကိုတီးတန့်နေနေပေါ့နော်ဒါပေမဲ့လူတွေနဲ့အဲ့လိုမျိုး connect လုပ်ဖို့တော့ကျွန်တော်စူးစမ်းနေပါတယ်ရှင်းဆိုဖို့အစီအစဉ်ကတော့ကြောက်တတ်သေးပေါ့နော်ဖုန်းပေါ်မှာပဲမတီးအောင်ဘယ်လိုဘယ်လိုပေါ့ဒီကြဆိုဘယ်လိုအစင်းမျိုးကြိုက်ကြိုက်တယ်အစင်းကတော့အစုံမျိုးစားအစုံကြိုက်ပါတယ်ကောမာလို့လားခေါင်းမမာမင်းနဲ့တူရမယ်အဲ့လိုတော့မဟုတ်မင်းနဲ့ဖိနေရတယ်သူတို့အကုန်လုံးကမြေဗိုင်ယိုနီထွေနေတက်တူတူခေါင်းကအဲ့လိုမျိုးတယောက်တည်းတည်တန့်ဖြစ်နေအောင်နော်ဟုတ်ပါပြီအဲ့တော့ဒါခုနေဒီထိုးကကမ်ဘက်ပြန်လာပြီတော့ပြောပြပါဦးပြရကြတယ်ဟုတ်ကဲ့ပါခေါင်းကဟာ series တွေမရိုက်တော့ဘူးလားပေါ့နော်ရိုက်ကူးရေးမလုပ်တော့ဘူးလားဆိုပြီးတော့ပြောနေတဲ့သူတွေအတွက်ခေါင်းအခုဒီ link ဆိုရဲဇလန်ဒွဲရဲ့ပြီးတော့နောက်တစ်ခုကကျတော့ချစ်မှာအပြည့်ရှိတည်ပေါ့နော်အားလည်းအခုအချစ်မှာအပြည့်ရှိတည်ဆိုတော့ဇမန်တွဲလေးနှစ်ခုကိုဝင်နေပါတယ်ပေါ့နော်ထွက်လာလို့ရှိရင်လည်းအားပေးပေးပါလို့အကောင်းဆုံးတော့ကြိုးစားထားပါတယ်လို့ပြောချင်ပါတယ်နောက်ထပ်ခွင့်
ရှိလို့ရှင်လဲကြိုးစားပါမယ်